ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာအဲ့ဒီမင်းချန်နယ်အနေနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုလာရောက်တင်ဆက်ပေးခြင်းနာကတော့ကျွန်တော်ဒီ ပေးနာခေါင်းလေးပေါ်လိုက်ခေါင်းလေးပါတိတာကြအောင်တောင်းဆိုခြင်းပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှင်ကျွန်တော်ဒီဝီချက်အကောင့်ပေါ့နော်ကိုယ့်ရဲ့ဝီချက်အကောင့်အဟောင်းပြန်ယူလို့ရတဲ့နည်းလေးဟာဘယ်လိုလဲဆိုလို့ရှင်ကျွန်တော်ဒီတချို့ကြလို့ရှင် ဒီမှာဂျီမေးလ်ရဲ့ပတ်စဝတ်ရဲ့ထည့်ခိုင်းမှာဖြစ်ပါတယ်ဒါကျွန်တော်တို့ဝီချက်အကောင့်ကိုကျွန်တော်တို့ဝင်လိုက်ပါမယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ဘယ်ဘက်တောင်းပါဘောနော်ဘယ်ဘက်တောင်းကကျွန်တော်ရောက်အင်ဆိုတာလေးကိုကျွန်တော်တချမ်းနှိပ်ပြီးတော့ဝင်ရမှာဖြစ်ပါတယ်နော်ဒီဘက်ဘေးကဘောနော်ဒါစင်းအောင်လေးဘောနော်အဲ့ဒါလေးကိုတချမ်းနှိပ်လိုက်ပါနော်ပြီးလို့
ဟုတ်ပြီကြာဒါဆိုကျွန်တော်တို့ဒီမှာဖုန်းနံပါတ်နဲ့နေပြန်ပြီးရေးမယ်ဆိုလို့ရှိရင်ကိုနေတဲ့နိုင်ငံဟိုဒီနေရာမှာပြပါရနော်ကိုကထိုင်းဆိုလို့ရှိရင်ထိုင်းမြန်မာဆိုရင်မြန်မာပေါ့နော်ဒါကိုနေတဲ့နိုင်ငံပေါ့နော်မလေးဆိုမလေးပေါ့နော်ကိုနေတဲ့နိုင်ငံရဲ့ဒီကုတ်ကလေးဟိုဒီပုံမှာမြင်ရပါပြပါပြီးကျွန်တော်ရဲ့ကိုယ့်ရဲ့ဒီဖုန်းနံပါတ်ကိုဒီ WeChat ကဖွင့်တော့ဖုန်းနံပါတ်ပေါ့နော်အဲ့ဒါလေးကိုရိုက်ထည့်ပေးလိုက်ပါနော်ရိုက်ထည့်ပေးပြီးတော့ရင်ကျွန်တော်ဒီဟောက်မှာအစင်းရောက်စာတန်းလေးကိုနှိပ်လိုက်ပါမယ်နော်ပြီးလို့ရှိရင်ဒီနေရာမှာသူကနေပြီးတော့ ဒီပေါ့နော်ဖုန်းနံပါတ်နဲ့ဖွင့်ထားတဲ့ပတ်စဝတ်ပေါ့နော်အဲ့ဒါမှတ်မိလာပေါ့နော်ဒါကြောင့်လို့မမှတ်မိဘူးဆိုလို့ရှိရင်ကျွန်တော်တို့က login same verification code ပေါ့နော်ဒီဖုန်းနံပါတ်ကိုကုတ်ပြီးတဲ့ကျွန်တော် verify လုပ်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် password မေးတယ်လို့ဆိုရင် password မေးပါပြီပေါ့နော်မသိတော့ဘူးအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီအောက်ကစာတန်းလေးကိုနှိပ်လိုက်မယ်နော်နှိပ်ပြီးတော့လို့ရှိရင်ဒီဘက်ဘေးမှာ get sim ဆိုတော့ SMS ပေါ့နော်ကတ် SMS အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးကျွန်တော်ဒီမှာကိုကေးဆိုတော့နှိပ်မယ်နော်ပြီးရင်သူကနေပြီးတော့ကျွန်တော်တို့ဒါပြီးကျွန်တော်တို့ဒီမှာသူကနေပြီးတခုဆက်ခိုင်းနေမှာပေါ့နော်အဲ့ဒီဆက်တဲ့ဟာလေးကိုဆက်ပေးရမှာဖြစ်ပါတယ်ဒီ မဘနာဒီပုံလေးကိုသူဆက်ခိုင်းနေပါတော့အဲ့တော့ကျွန်တော်ဒါလေးကို
Yama bano sing lovely no, and I do. Lily should be like no. As I divide one not a poop. You think you know the yama? The mawano? Get sims or not get as an app, and I do tap your navy mano. You need to know that phone number go, call pull a map here, no? Okay, maybe lever. Imagine all second lady to anywhere, and the second lady Mokongi, who you know, who is? Who pull out a cockle, who tear me a map here, no? Pull out a cockle, who? Here we inch no dioga, lock in the row, navy level, no? We inch no dioga, suddenly will not step to paradise in Posole Halibu, navy level, no? We inch no radima, megon, no? Megon, megon lady, to an emily, merry megon lady, who she be all. ကျွန်တော်တို့ဒါအကောက်အတီးပြုမယ်ပေါ့နော်အဲဆိုရင်အပေါ်ကျွန်းစာကြောင်းလေးကိုနှိပ်လိုက်ပါမယ်နော်နှိပ်ပြီးဒါမိတ်ဆွေတို့ကိုယ့်ရဲ့ဖုန်းနံပါတ်ရဲ့နောက်ဆုံးနှလုံးကိုသူမေးပါတယ်ပေါ့နော်အဲတော့ဒါကျွန်တော်ရဲ့နောက်ဆုံးဖုန်းနံပါတ်နှလုံးဖြစ်ပါတယ်အဲဒါလေးကိုအမှန်ကြီးနှိပ်ပြလိုက်မယ်ပြီးကျွန်တော်နှိပ်ဆွေတာလေးကိုနှိပ်ပြလိုက်ပါမယ်နော်ပြီးဒါကတော့ကျွန်တော်ရ
ကျွန်တော်ဒီ post တင်တာလေးတခုမှားပါတာနဲ့တော်တော်ဖြတ်ပြတယ်ဗောနော်အဲ့တော့ဒါအကောင့်တစ်ပြန်ဖွင့်လာတာဗောနော်အပြီးဒါဆိုလို့ရှိရင်မိတ်ဆွေတို့နေနဲ့ကိုယ့်ရဲ့အကောင့်WeChat အကောင့်ဟောင်းကိုပြန်လည်ပြီးတော့ရယူပြီးပါတယ်ဗောနော်ကျွန်တော်ဂျီမိတ်နဲ့ဆိုလို့ရှိရင်လည်းဒီလိုပဲဗောနော်ဂျီမိတ်နဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဂျီမိတ်ကိုသွားပြီးတော့ဒါကိုယ့်ရဲ့ကို
ပြီးတော့ကစောင်းလိုက်ဆိုတဲ့နေရာဆက်လိုက်လေးကိုလည်းခဲ့ပေးပြီးတော့ဘေးနားခေါင်းလေးပေါ့လားခေါင်းလေးပါဒီနေရာကြောင့်တောင်းဆိုခြင်းပါတယ်နောက်တစ်ခုကျွန်တော်ဒီညမှာမိတ်ဆွေတို့ရဲ့ဖုန်းရေမော်ဒယ်နံပါတ်ကိုကြည့်ရနေလေးကိုဒီမှာကျွန်တော်တစ်ဆက်တည်းပြပေးမယ်နော်ဖုန်းလိုင်းမှာကျွန်တော်တို့အဘောက်ဖုန်းဆိုတာရှိတယ်ပေါ့နော်ဒီမှာအဘောက်ဖုန်းဆိုတာရှိတယ်အဲ့ဒါလေးကိုနှိပ
ยามมาหมดเลยส่วนนั้นนะครับเนาะเอาซ้อมเอาซ้อมเอาซ้อมจีเลยว่าปีเซ็นวันเซ็นตูส่วนนี้ยาแบบกูจีเลยว่าเนาะยาแบบมาจนเราสี่เอสซีบีเอนี่ต้องกูว่าเนาะแต่ถ้าไม่สะดวกเท่าไหร่แบบที่เราป้องกันนี่เลยโอ้ป้องกันเลยทางชีนี่ไหมเพราะว่าเนาะถ้ามองแล้วสถานีเนี่ยจะเอาเงินในชีนี่ไหมอะไรเลยโอ้วันจีวิวดังเว็บหมดเลยนะครับกูยูรุยาว่าเนาะ เอ้าแล้วเดี๋ยวเราวันจีมาจะเอ็นคลายทวีโร่วันจีอะไรบ้างเนาะคุณน่ะเส้นลิ้นยาวยาวบ้างเนาะพอบีถ้าสมมติเช่นอะไรโอ้ตัวเชื่อเต็มมาเลยคือเรียกว่าเต็มมาเลยเช่นอะไรบ้างเนาะ